ဘယ်ရာဘယ်နေ့မှာဘာဖြစ်လာမလဲဆိုတာဘယ်တော့မှမသိရဲ့အတွက်ကိုကတော့အဓိကအကောင်းဆုံးဖြစ်အောင်ကိုကိုကိုပဲစူးစမ်းရတယ်ဆိုရင်ပေါ့နော်ဟန်ဒီကိုစကားတင်တဲ့ကိုထည့်ရတဲ့သူအရန်ကိုခုံယူနေပြီအရန်ဝမ်းတာရယ်တကယ်ကိုပေါ့နော်ကိုစကားတင်နေပါမယ်သူတော်မထင်ထားဘူးပေါ့နော်သူတို့ပြောလာတဲ့အခါမှာဆိုရင်အော်ဟလာလို့ပါလာလားလို့အော်ပေါ့နော်အရန်ခုံယူရယ်ဘာဖြစ်လဲဆိုတော့မြန်မာနိုင်ငံကဒါခုံဆောင်ဒီအမှုပညာရှင်တွေအတတ်ပညာရှင်တွေကိုရွေးချယ်ပြီးတော့သူတို့ကနေပြီးတော့ဆုပေးမှာတဲ့ကိုအနေနဲ့လည်းโอเคအားဆိုရင်ကိုစူးစမ်းထားတဲ့အမှုပညာလမ်းကြောင်းလေးပေါ့မှာနေရာလဲတစ်ခုရလာပြီးကိုအနေနဲ့လည်းအများကြီးစူးစမ်းထားရယ်ဆိုတော့โอเคထည့်လိုက်ပါလို့ပဲဟန်ဒီကနေပြီးတော့လက်ခံပြီးတော့ကတည်းကအနေနဲ့ပေါ့နော်ပါဝင်ဖြစ်တာပါအကုန်လုံးအမှုပညာရှင်တွေအကုန်လုံးကအရန်တော်ရယ်အရန်လေးလှရယ်ကိုယ့်ထက်လည်းအများကြီးလာပါတယ်အများကြီးတော်ပါတယ်ဟန်ဒီအနေနဲ့လည်းဒီဟာကိုလည်းမမန်းပါဘူးအဓိကကတော့ကိုအမှုပညာလမ်းမှာတခုစူးစမ်းလာရယ်ကဲကိုရတဲ့ရထိုင်ရမယ်မရတဲ့ရင်လည်းမရဘူးပေါ့နော်ကိုဒီဘယ်အရာမဆို win-win situation ဘယ်ဟာဘလို့ဖြစ်မလဲဘယ်ရာဘယ်နေ့မှာဘာဖြစ်လာမလဲဆိုတာဘယ်တော့မှမသိရတဲ့အတွက်ကိုကတော့အဓိကအကောင်းဆုံးဖြစ်အောင်ကိုကိုကိုပဲစူးစမ်းရယ်ဟိုသူများနဲ့ဘယ်တော့မှမရှင်းပြရင်ကိုလုံနိုင်တလောက်ကိုတက်ဆွမ်းတလောက်အများကြီးလုံထားရဲအဲ့ဒီပုံမှာပဲအကုန်လုံးဆုံးဖြတ်ချက်ပေးချထားပါတယ်ဆိုရဆိုတာရခြင်းနဲ့မရခြင်းနှစ်မျိုးပဲရှိရဲအတွက်ကိုနဲ့ထိုက်တန်နေဆိုရင်တော့ရလာမယ်ကိုနဲ့မထိုက်တန်ဘူးဆိုရင်တော့ဒီစုကမရအောင်ပေါ့နော်အဲ့ရောအဓိကကတော့ဒီစုရသည်ဖြစ်စေမရသည်ဖြစ်စေကိုအနေနဲ့ဟိုကိုအကယ်ပွဲတစ်ပွဲတက်တယ်ဆိုတော့ကိုအကောင်းဆုံးဖြစ်အောင်လုပ်တယ်အလို့တစ်ခုလက်ခံတယ်ဆိုလည်းအကောင်းဆုံးဖြစ်အောင်လုပ်တယ်ကိုရဲ့တက်နိုင်တဲ့လောက်တက်ဆွမ်းတဲ့လောက်ပညာရဲ့အကုန်လုံးအငြင်းပေးဖြစ်တယ်ပေါ့နော်အဲ့ဟာနဲ့ပဲစကားပြောမယ်ထင်တယ်ကိုရဲ့ပြီးတော့ experience ပေါ့ကိုရဲ့ဒီတွေ့ကြုံလာတဲ့အတွေ့အကြုံတွေနဲ့ပေါ့